မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့မြေဆုံစီမံကိန်းပြန်ဆိုင်ရန်စစ်ကောင်စီကြိုးပမ်းမှုမအောင်မြင်နိုင်ဟုအန်ယူဂျီနဲ့နိုင်ငံခြားရေးအင်အားစုများပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ် ARIMISOMINYAMYUANJIALESESIMENGENUSAOPWEGO စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကမေလ27ရက်မှာထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။ယခုလက်တလုံးမှာမြစ်ကြီးနားမြို့အနီးပတ်ဝန်းကျင်အပါအဝင်ကချင်ပြည်နယ်အတွင်းကချင်လွတ်မြောက်ရေးတပ်မတော်KIA နဲ့စစ်ကောင်စီတို့အကြားတိုက်ပွဲပြင်းထန်နေခြင်းမှာမြစ်ဆောင်ရေးအားလျက်စစ်စီမံကိန်းအကောင့်ထဲပေါ်ရန်မဖြစ်နိုင်ကြောင်းမြမစီရေးနဲ့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကပြောပါတယ်။ တရုတ်ကြိုက်တာမန်သမ्या အကုန်လိုက်ရောဖို့ပြင်ဆင်ထားတဲ့စစ်ကောင်စီကဝိုင်းဝန်းကန့်ကွက်နေတဲ့မြစ်ဆုံစီမံကိန်းကိုပြန်အကောင့်ထဲပေါ်မယ်ဆိုပြီးလိုက်ရောနေတာပါ။တကယ်အခြေအနေကဗလာမင်းထင်တရားကဒီဘက်ထိပ်အထိ KIA ကရောင်းနေပြီးဝိုင်းပတ်ထားတဲ့အနေထားပေါ်ဒီအခြေအနေအောက်မှာမြစ်ဆုံစီမံကိန်းဟာအကောင့်ထဲပေါ်စရာဘာအကြောင်းမှမရှိပါဘူးဟုဦးသိုးသူရထွန်းကလည်းတရုတ်နိုင်ငံအနေဖြင့်မြန်မာနိုင်ငံတွင်ယခုဖြစ်ပေါ်လျက်ရှိသည့်နိုင်ငံရေးစီရေးအခြေအနေများကြားတွင်မြစ်ဆုံစီမံကိန်းကိုအကောင့်ထဲပေါ်ရန်မဖြစ်နိုင်ကြောင်းသိရှိလက်ခံထားမည်ဟုယူဆကြောင်းမှတ်ချက်ပြုပါတယ်။စစ်ကောင်စီကမြစ်ဆုံစီမံကိန
ဒီနေ့ကတော့ဒီမှာပဲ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 ဒီန
ဒီနေ့ကတော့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 
Tuscan Pitti, Kamaya Tonga Nasatikoli, Milan Nasatiama, Taikai, then you gave Ari. Then when you select in Talana, you did not get Emia Piaha, Binoyato, Tobi, Ting Shao Nizavari, Mijina Mushi, Yabanda Sitana Joko, Kia Iga, Taikai Lana in Sali, then Emia Toponivari, Mijina Mugandoga, Nida Lenaji, Jinibi, Luri Taushi, Tamamane, Niara, Nisson Simanganga, Pena, Tosa Male, Hutsovari. စစ်ကောင်စီကမြစ်စုံစီမံကိန်းပြန်လည်စတင်ရပြင်ဆင်ခြင်းသည်ကချင်ပြည်နယ်မှာလက်တနောဖီယာဘေးတိုက်ခိုက်ခံရသည့်စစ်ရေးကိုတရုတ်အစိုးရကအကူအညီဖြင့်ဟန်တာနိုင်ရေးကြိုးပမ်းခြင်းဖြစ်နိုင်ကြောင်းကအင်းအိုင်နှင့်နီးစပ်သည့်စစ်ရေးတရေရှင်မြစ်တအူးကပြောပါရယ်၎င်းကမေလ၂၃ရက်တွင်မြစ်ကြီးနာတာလောကြီးကျေးရွာကိုစစ်တပ်ကဘုံကျဲသွားရယ်တိုက်ပွဲတွေကဆက်ဖြစ်နေနိုင်တာမို့ဖားစီမံကိန်းမ
မြင်းချင်းနာမျိုးနဲ့23မိုင်ခန့်အကွာမှာတည်ရှိပါတယ်။ဘူဂျုံမူကြီးဟောင်းဦးတန်းရွှေလက်ထက်2006ခုနှစ်မှာတရုတ်အစိုးရနဲ့လက်မှတ်ထိုးခဲ့ပြီး2009ခုနှစ်မှာစီမံကိန်းစတင်ခဲ့ပါတယ်။ AR မြစ်ဖြားခံရမလိခမြစ်ပေါ်မှာရေကာတာတစ်ခု၊မေခမြစ်ပေါ်မှာရေကာတာ5ခု၊မေခမလိခမြစ်ဆုံရမြစ်ဆုံမှာရေကာတာကြီးတစ်ခု၊စုစုပေါင်းရေကာတာ9ခုတင်ဆောင်ရရလျက်စစ်ထုတ်ယူရန်ဖြစ်ပါတယ်။အဆိုပါစီမံကိန်းဟာတဘာဝပတ်ဝန်းကျင်ဆိုးဆိုးရွားရွားထိခိုက်စေပြီးအန္တရာယ်ကြီးမားသည်ဟုဆိုကလူထုကပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ကြပါတယ်။သမရဟောင်းဦးသိန်းစိန်လက်ထက်2011ခုနှစ်စက်တင်ဘာလ30ရက်မှာဦးသိန်းစိန်က၎င်း၏သမရယာရုတက်တန်း2011မှာ2016အတွင်းမြစ်ဆုံစီမံကိန်းအားရပ်ဆိုင်းမည်ဟုကြေညာခဲ့ပါသည်။ဒေါက်တာဆန်းစုကြည်ဦးဆောင်သည့် NLD အစိုးရလက်ထက်တွင်မြစ်ဆုံရေအားလျှပ်စစ်စီမံကိန်းအားပြည်သူလူထုလက်ခံနိုင်မည်စီမံကိန်းတစ်ခုအနေဖြင့်ပြန်လည်စတင်လိုကြောင်း2018ဇန်နဝါရီလမှတရုတ်အစိုးရဘက်မှထုတ်ဖော်ပြောကြားမှုပါသည်။ NLD အစိုးရကမြေဆောင်မြညာမြေဝန်ရေအားလျက်စစ်စီမံကိန်းလိမ့်လာစစ်စစ်သုံးသက်ရေးကော်မရှင်အဖွဲ့ကိုဖွဲ့စည်းခဲ့ပါတယ်။ NLD အစိုးရလက်ထက်မှာလည်းမြေဆောင်စီမံကိန်းပြန်လည်မစတင်ရဲလူထုကတောင်းဆိုခဲ့ကြပါတယ်။ယခုကစစ်ကောင်စီကမြစ်ဆုံရေအားလျက်စစ်စီမံကိန်းအတွက်တရုတ်ပြည်သူသမ္မတနိုင်ငံအစိုးရနဲ့စီမံကိန်းညှိနှိုင်းဆောင်ရွက်ရေးအထောက်အကူပြုနိုင်ရေးဆောင်ရွက်ရန်ဟုဆိုကအေရီမြစ်ဆုံမြညာမြေဝန်းရေအားလျက်စစ်စီမံကိန်းဦးဆောင်အဖွဲ့ကိုဖွဲ့စည်းလိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်။
ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တကောင်းမျိုးတွင်စစ်တပ်ကပီဒီအယောင်ဆောင်ပြီးဓမြတိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းသပိတ်ချင်းမျိုးနဲ့တကောင်းမျိုးတွင်စစ်ကောင်စီတပ်ကပီဒီအယောင်ဆောင်၍နေအိမ်တိုင်အားဓမြတိုက်ပြီးစစ်သိန်းတရာနဲ့ရွှေရဲများယူဆောင်သွားကြောင်းသတင်းရရှိပါရ မေလ20ရက်ည7:00နာရီခွဲကတကောင်းမျိုးဦးတိုက်ဖျားအနီးရှိနေအိမ်တိုင်အားစစ်ကောင်စီတပ်သား9ဦးကပီဒီအက်များကင်းပတ်သည့်ဟုပြောဆိုဝင်ရောက်လာခဲ့ကြောင်းထို့နောက်နေအိမ်ရှင်များအားဓာတ်ပြင်ထောက်ပြီးငွေကျပ်သိန်းတရာနှင့်ရွှေရိုးရွှေစားများယူဆောင်သွားကြောင်းတကောင်းပကဖရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်အဆိုပါဓမြတိုက်မှုမှာပီဒီအက်ဘာမှလုံးဝလုံဆောင်ခြင်းမဟုတ်ကြောင်းတကောင်းတိုင်းနယ်ပြည်သူကာက
ဒီကိုလည်းမိလာနှစ်ဆက်တည်းမှာတိုက်ခိုက်သိမ်းယူခဲ့ပါတယ်။တကောင်းပကပရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။တကောင်းမြို့တွင်စစ်ကောင်စီဟာရင်းစခန်း ချမ်းသာကြီးဖျောင်းရှင်မြင့်တင်ဖျောင်းလေးမျက်နာဖျောင်းနဲ့ပြည်သူစေယုံတို့မှတက်ဆွဲထားကြောင်းဒေသခံများကပြောပါတယ်။အဆိုပါမြို့မှာလက်ရှိမှာစီးရင်ငိန်တက်နေတော့လဲကြားညက်ကြေးရွာမှာမူပြီးခဲ့တဲ့မေလ၈ရက်နေ့ကပီဒီအမ်များနဲ့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီကလေးချောင်းပြင်းမှာပြစ်ခတ်တိုက်ခိုက်ခဲ့တဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောင်ငူမှာ၂ရက်
နည်းဆုံး3ဦးသေဆုံးတယ်လို့မြေပြင်နဲ့နှိစက်တဲ့ကာကွယ်ရေးဘော်တဦးစီကသိရှိရပါတယ်။မေလ22ရက်ညနေပိုင်းနဲ့မေလ23ရက်မနက်ပိုင်းတွေမှာမြပင်ကူကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီအင်အား80ကျော်ကိုဒေါ်လန်ရေးပူပေါင်းတပ်တွေဘက်ကတွားရောက်တိုက်ခတ်ရမှာတိုက်ပွဲပြင်းထန်ခဲ့တယ်လို့ဆိုပါတယ်။ဟိုတနေ့ကဝက်ခေါင်းစိန်စခန်းသိမ်းခံရတာကိုမကျေနပ်လို့စစ်ကူလာပြီးမြပင်ကူမှာတပ်ဆွဲထားတဲ့စကားဆတွေကိုစနိုက်ပါလက်နက်ကြီးဒရုန်းတွေနဲ့တွားပစ်ခဲ့ကြတာစကားဆဘက်ကတော့ထိခိုက်သေးဆုံးမှုရှိတယ်လို့ဒေသခံကာကွယ်ရေးရဲဘော်တဦးကပြောပါတယ်နေ့လေပိုင်းမှာလည်းစစ်ကောင်စီဘက်ကအင်အား40ကျော်ထပ်မံစစ်ကူရောက်လာလို့တော်လန်ရေးပူပေါင်းအဖွဲ့တွေဘက်ကယာယီတက်ပြန်ဆုတ်ထားရပြီးအခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါရယ်လက်ရှိအခြေအနေထိစစ်ကောင်စီဘက်ကတက်ပြန်မဆုတ်သေးတဲ့အတွက်စစ်ရေးတင်းမာနေပြီးတိုက်ပွဲထပ်ဖြစ်လာရတဲ့အခြေအနေရှိတယ်လို့အထက်ပါရဲဘော်ကသုံးသပ်ပါရယ်မေလ19ရက်ကတောင်ငူမြို့နယ်ဝက်ခေါင်စိန်ကျေးရွာစတင်ကျောင်းမှာအင်အား40ကျော်နဲ့တက်ဆွဲထားတဲ့စစ်ကောင်စီအဖွဲ့တိုက်ခိုက်ခဲ့ရပြီးထွက်ပြေးခဲ့တာကြောင့်ဒေါ်လန်ရီပူပေါင်းတပ်တွေဘက်ကစခန်းသိမ်းနိုင်ခဲ့ကစစ်ကောင်စီတပ်သားတွေအုံပြုတဲ့60မမဘုံဒီစေလုံးကြီးစံတချို့နဲ့ကြီးပေါင်းစစ်သုံးဆောင်ပစ္စည်းတွေကိုသိမ်းဆီးရမိခဲ့တယ်လို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တရင်ကြောင်းကတော့မောင်တော်မှာတိုက်ပွဲပြင်းထန်ပြီးလူ2000ခန့်ပိတ်မိနေတဲ့တရင်ကိုတင်ဆက်ပေးပါမယ်မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မောင်တော်မြို့ကိုထိန်းချုပ်ဖို့ရခိုင်တပ်တော်အီနဲ့စစ်ကောင်စီတပ်တို့အပြင်းထန်ကြိုးပမ်းနေပြီးမြို့နီးမှာနှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့လူ2000ခန့်ဟာလည်းမြို့ထဲမှာပိတ်မိနေတယ်လို့ဒေသခံတွေကပြောပါရယ်မောင်တော်မျိုးရဲ့အရှိပဲနှစ်မိုင်ခွဲကန့်အကွာမောင်တော်ဘူးသီးတောင်ကားလမ်းပေါ်မှာလေးမိုင်ကျေးရွာမှာရှိတဲ့စစ်ကောင်စီရဲ့အမှတ်နဲ့နေကြားဆောင်တပ်ကိုရခိုင်တပ်တော်အေအေကထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေကြောင်းသိရှိရပါတယ်